အားလုံးပဲမင်္ဂလာပါအားလုံးကိုအီပို့မရှင်အသင်းတော်ရဲ့ devotional အစီအစဉ်ကနေအထူးပဲပြန်လည်ကြိုဆိုပါတယ်အားလုံးပဲ happy sweet december ပါကျွန်တော်တို့ဖခင်သခင်ရဲ့ကျေးဇူးတော်ကြောင့် december လထဲကိုကြမ်းကြမ်းမာမာနဲ့အရောက်ရှိလို့လာနိုင်တာဖြစ်တယ်ဖခင်ရှင်သာမဘုန်းကြီးပါစေဖခင်သခင်ကသင်နဲ့ကျွန်တော်အတွက်ဒီ december ကာလမှာထူးခြားတဲ့ကောင်းချီးမင်္ဂလာတွေကိုတော်ထားပေးတာဖြစ်တယ်တင်နဲ့ကျွန်တော်ဟာဒီလမှာများစွာသောပျောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းရမယ့်ကာလဖြစ်တယ်ဟာလေလုယာဖခင်ရှင်နာမဘုန်းကြီးပါစေဒီနေ့မှာကျွန်တော်ကောင်းသောတိုးထင်းဆိုတဲ့ကောင်းစင်တဲ့အားလုံးကိုခွန်အားပေးသွားချင်တာဖြစ်ပါတယ်ကျွန်တော်တို့ကိုးကွယ်တဲ့ယေရှုခရစ်တော်ဘုရားဟာဘယင်တကာဘယင်အရှင်တကာအရှင်ဖြစ်တယ်လို့ကောင်းသောတိုးထင်းလည်းဖြစ်တာဖြစ်တယ်ဟာလေလုယာကျွန်တော်တို့ဟာတိုးရီနဲ့တူတယ်ယေရှုခရစ်တော်ကတော့တိုးထင်းဖြစ်တယ်ကျွန်တော်တို့တွေကိုယေရှုခရစ်တော်ကတား၍ကောင်းသောနေရာကိုပို့ဆောင်ပေးတာဖြစ်တယ်လမ်းပြပေးတာဖြစ်တယ်အာမင်ထိုဖျားရှင်နာမဘုန်းကြီးပါစေဒါဝိမင်းကြီးဟာသူရှင်ဘေးမဖြစ်ခင်မှာတိုးချောင်းသားလေးတယောက်ဖြစ်တယ်သူကတိုးတွေကိုထင်းချောင်းရင်းထင်းချောင်းရင်းနဲ့သူနားလေလာတဲ့အရာတခုရှိတယ်။သူကတိုးတွေပဲထိန်းတာမဟုတ်ဖွင့်နဲ့။သူတိုးတွေထိန်းချောင်းရင်းနဲ့ပင်လေဘုရားသခင်နဲ့အချိန်ယူတယ်။ဘုရားသခင်ကိုချီးမွမ်းတယ်။အထောမနာတခြင်းဆိုတယ်။သူတီးတက်တဲ့ဆောင်းတွေတီးတယ်။သူရိအရူတီးဘုရားသခင်ကိုချီးမွမ်းတယ်။ဘုရားသခင်နဲ့အချိန်ယူရင်းအချိန်ယူရင်းနဲ့သူနားလေလာတဲ့အရာတခုကဘာလဲဆိုရင်ဘုရားသခင်ကတိုးထိန်ဖြစ်တယ်။ဆိုတဲ့အရာကိုသူနားလည်သွားတာဖြစ်တယ်။သူကိုယ်တိုင်ပင်လင်းတိုးတွေကိုထိန်ချောင်းရတယ်။တိုးတွေစားဖို့တောက်ဖို့ပြင်ဆင်ပေးရတယ်။တိုးတွေအနားယူနိုင်ဖို့အပန်းဖြေနိုင်ဖို့ရန်အတွက်စကြက်တွေကောင်းတဲ့နေရာတွေကိုရှာဖွေပေးရတာဖြစ်တယ်။အဲ့လိုပဲသူဖရဲသခင်နဲ့အချင်းယူချင်းအဖြစ်ဒါဝိမင်းကြီးဟာပို့ပို့ပြီးနားလေလာတဲ့အရာတခုကတော့ဘုရားသခင်ကတိုးထင်းကဲ့သို့ဖြစ်တယ်ဆိုတာပဲဖြစ်တယ်။ဘုရားသခင်ကသူ့ရဲ့နာမည်ကိုတည်ပြီးသူ့ကိုရွေးချယ်ခဲ့တယ်။သူ့ရဲ့မိသားစုတွေကသူ့ကိုနော်ချစ်ချင်းမြတ်တာလိုအပ်သလောက်မပေးနိုင်ရင်တောင်မှဘုရားသခင်ကသူ့ရဲ့အတွက်အစီအမဲရှိနေတယ်။သူ့ရဲ့ဘဝအနာဂတ်အတွက်ကောင်းမွန်တဲ့အရာတွေကိုပြင်ဆင်ပေးတယ်ဆိုတာသူကတဖြည်းဖြည်းနဲ့တိလာတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့သူဟာဘုရားသခင်ကိုတိုးထိတ်လို့ခေါ်ခဲ့တာဖြစ်တယ်ဒါဝိမင်းကြီးဟာဘုရားကိုဘလို့ခေါ်လဲဆိုရင်တိုးထိတ်လို့ခေါ်တာဖြစ်တယ်စာလံ23အားလုံးလည်းသိကြတယ်ထာဝရဘုရားသည်ငါဤတိုးထိတ်ဖြစ်တော်မူ၏ငါသည်ဆေးရမခံရလို့ဒါဝိမင်းကြီးကိုယ်တိုင်ရေးခဲ့တာဖြစ်တယ်အာမင်စာလံ23ထဲမှာကျွန်တော်အရန်ခွန်အားရတဲ့ကြမ်းချက်တစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုရင်အကယ်၍တေမင်းဤအရေးလွှမ်းမိုးသောကြိုင်ထဲ၌ရှောက်သွားရတော့လဲကျွန်ုပ်ဒီမကြောက်ပါကျွန်တော်ဘဝမှာလဲဘုရားသခင်ကိုအဲ့ဒီပုံစံနဲ့တွေ့ရှိခဲ့ရတာဖြစ်တယ်ကျွန်တော်ဘဝမှာလဲဟောင်းမိုက်ဖုံးလွှမ်းတဲ့နေရာဒီနတ်ဆိုးဝိညာဉ်ဆိုးတွေတောင်းချမ်းတဲ့နေရာတွေကျွန်တော်ရောက်ဖို့တာဖြစ်တယ်လူအနေနဲ့ဆိုတော့ကြောက်စရာကောင်းတယ်ဒါပေမဲ့ကျွန်တော်အဲ့ဒီအခြေအနေတွေကြုံတွေ့ရတဲ့အခါမှာဘာတိလိုက်လဲဆိုတော့ဘုရားသခင်ကငါနဲ့အတူရှိပါလားဆိုတာကိုသိရှိခဲ့ရတာဖြစ်တယ်ဘုရားသခင်ငါနဲ့အတူမရှိခဲ့ဘူးဆိုရင်ငါမှာတိုးထိန်မရှိခဲ့ဘူးဆိုရင်ငါဘဝကိုလမ်းပြပေးမဲ့တိုးထိန်ငါရဲ့ဘဝကိုကွယ်ကားပေးမဲ့တိုးထိန်မရှိခဲ့ဘူးဆိုရင်ငါဘလောက်ထိဆုံးရှုံးနေရမလဲဆိုတာကိုကျွန်တော်ပို့ပို့ပြီးသိလာတာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ကျွန်တော်ဟာယေရှုခရစ်တော်ကိုသိုးထင်းအဖြစ်သိခွင့်ရတာတကယ်ကိုဝမ်းသာတာဖြစ်တယ်။ဟာလေလုယာ။
ယေရှုခရစ်တော်ဟာတကယ်ကောင်းတဲ့အတော်ထင်းဖြစ်တယ်။ရှေယောဟန်အခန်းကြီး30ကိုကျွန်တော်ဆက်ဖတ်ပြခြင်းနဲ့ငါသည်ကောင်းသောတော်ထင်းလည်းဖြစ်၏။ကောင်းသောတော်ထင်းသည်ဘိုးတို့အဖို့အလုံးဟာမိမိအသက်ကိုစွန့်တတ်၏။ဟာလေလုယာ။ယေရှုခရစ်တော်ကကျွန်တော်တို့အတွက်ကောင်းမြတ်လွတ်တဲ့အတွက်ကျွန်တော်တို့ဘဝမပျက်စီးရအောင်မဆုံးရှုံးရအောင်ငရဲထဲမှာထာဝရပျက်စီးခြင်းမခံရအောင်တင်းနဲ့ကျွန်တော်အတွက်အသက်စွန့်ခဲ့တာဖြစ်တယ်။ယေရှုခရစ်တော်တပါးတည်းတည်းကယ်တင်ရှင်ဖြစ်တယ်။ကျွန်တော်တို့ဘဝအတွက်အသက်စွန့်ပေးခဲ့တဲ့တော်ထင်ကောင်းတယောက်လည်းဖြစ်တယ်။ယောဟန်အခန်းကြီး30မှာယေရှုကိုယ်တိုင်ပြောထားတယ်။ငါရှေ့၌ပေါ်လာတော်သူရှိသမျှတို့သည်တခိုးတမျှဖြစ်ကြ၏။ဒီလောကမှာတရားပြတဲ့သူတွေတကိုးပြတဲ့သူတွေအများကြီးရှိပါတယ်။ဒါပေမဲ့မိတ်ဆွေတဲ့ကိုကျွန်တော်ပြောပြချင်တယ်။အဲ့ဒီသူတွေဟာကောင်းတော်သိုးထိန်မဖြစ်အဲ့ဒီသူတွေဟာတဲ့ရဲ့ဘဝကိုအသက်နဲ့ပြည့်စုံစေမှာမဟုတ်ဘူး။အဲ့ဒီသူတွေဟာတဲ့ကိုလမ်းမှန်ကိုမပို့ဆောင်ပေးနိုင်မှုဖြစ်တယ်။တခိုးတမျှနဲ့တူတာဖြစ်တယ်။ဟာလေလုယာ။တခိုးဆိုတာကပိုင်ရှင်ရဲ့ပစ္စည်းကိုခိုးတာဖြစ်တယ်။နေရာမှာမှမရှိဘူးဆိုရင်အဲ့ဒီပစ္စည်းကပျောက်တယ်လို့ခေါ်တာဖြစ်တယ်။အဲ့ဒီလိုပဲကျွန်တော်တို့လူသားတွေဟာလည်းဖန်ဆင်းရှင်ဘုရားသခင်ထံပဲလို့ပြလိုက်ရမလဲဆိုတာမတည်ပဲနဲ့ပျောက်ဆုံးနေတဲ့လူသားတွေဖြစ်တယ်။အေရှာယအခန်းကြီး53အခန်းငယ်6ငါတို့ရှိသမျှဒီတိုးကဲ့သို့လမ်းလွဲနဲ့ကိုလန်တို့အတီးတီးလိုက်သွားကြသည်ဖြစ်၍ထာဝရဖျားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်မှာတင်တော်မူ၏ကျွန်တော်တို့လောကလူသားတွေဟာလမ်းပြောင်းနေတဲ့သိုးတွေဖြစ်တယ်ကျွန်တော်တို့ဟာပေသွားလို့သွားရမှမတည်ပဲအပြစ်ထဲမှာနစ်မွန်းနေတဲ့လူသားတွေဖြစ်တယ်အဲ့ဒီလူသားတွေကိုကယ်တင်ဖို့အဲ့ဒီပျောက်သောသိုးတွေကိုရှာပြီးခမတော့ကယ်တင်မိကျွန်တော်တို့ကိုဖယားသခင်အနာကိုပြန်လဲခေါ်ဆောင်လာဖို့ယေရှုခရစ်တော်ဟာဆင်းကြွလာခဲ့တာဖြစ်တယ်။ဟာလေလုယာယေရှုခရစ်တော်ဟာကောင်းတော်သိုးထင်းဖြစ်တယ်။ကောင်းတော်သိုးထင်းကအမြဲတမ်းသိုးတွေအတွက်လှုပ်ဆောင်ပေးတာဖြစ်တယ်။အဲ့ဒီလိုပဲယေရှုခရစ်တော်ဟာလည်းကျွန်တော်အတွက်အယံကိုကောင်းမြတ်တာဖြစ်တယ်။ဇာလံကျမ်းမှာလည်းပြောထားတယ်။တာယာသောမြင်နာသို့လမ်းပြတော်မူ၏တဲ့ကျွန်တော်တို့ရဲ့ဝိညာဉ်ဟာတခါတလေတွေ့ချောက်တဲ့အချိန်တွေအာယောဘိခမရောစိတ်ပြတ်တဲ့အချိန်တွေရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့သိုးထင်းဖြစ်တဲ့ယေရှုခရစ်တော်ဟာကျွန်တော်တို့ကိုဘယ်နေရာကိုပို့ဆောင်ပေးရမလဲဆိုတာကျွန်တော်တို့အတွက်အကောင်းဆုံးအမြဲတမ်းကြံစည်ပေးနေတာဖြစ်တယ်ဟာလေလုယာကျွန်တော်တို့ဝိညာဉ်ပြန်လဲအားပြည့်လာဖို့ရန်အတွက်ကျွန်တော်တို့ကိုဖန်ကန်တဲ့နေရာတွေကိုပို့ဆောင်ပေးတာဖြစ်တယ်။ဟာလေလုယာ။ကျွန်တော်လည်းဒီ2019ဝန်းကျင်ဆိုတော့ conference တွေအများအားတက်ခဲ့ရတာဖြစ်တယ်။ဒီ conference တွေကိုယေရှုကိုယ်တိုင်ကလမ်းပြပေးတာဖြစ်တယ်။ဒီ conference သွားဖို့ရန်အတွက်စီစဉ်ပေးတယ်conference တွေ့သွားဖို့ရန်အတွက်လမ်းပြပေးတာဖြစ်တယ်ဆိုတော့တကယ်ပဲယေရှုလမ်းပြတဲ့အတိုင်းပဲကျွန်တော် conference တွေ့သွားတဲ့အခါမှာကျွန်တော်ရဲ့ဝိညာဉ်ပြန်လဲလမ်းဆန်းလာတယ်ပြန်လဲပြီးအားပြည့်လာတာဖြစ်တယ်ယေရှုကတင်းနဲ့ကျွန်တော်ဝိညာဉ်ကြီးကလမ်းဆန်းဖို့အတွက်ကျွန်တော်တို့သွားရမယ့်နေရာတွေအမြဲတမ်းစီစဉ်ပေးတာဖြစ်တယ် hallelujah ဒါကြောင့်မလို့ဒီမှာရှိနေကြတဲ့ညီကောင်မောင်နှမတွေအားလုံးကိုလည်းကျွန်တော်ခွန်အားပေးချင်တာဖြစ်တယ်။ယေရှုခရစ်တော်ဟာတင့်အတွက်အကောင်းဆုံးသောအရာတွေကိုပြင်ဆင်ပေးထားတာဖြစ်တယ်။ယေရှုခရစ်တော်ဒီလောကကြီးကိုဆင်းကြွလာတာပျောက်နေတဲ့တင့်တဲ့ကျွန်တော်ကိုပြန်လည်ပြီးဘုရားသခင်အနာကိုပို့ဆောင်ပေးဖို့အတွက်ရောက်ရှိလာခဲ့တာဖြစ်တယ်။ဟာလေလုယာယေရှုခရစ်တော်ဘုရားရဲ့ကောင်းမြတ်ခြင်းတွေဟာကျွန်တော်ရဲ့ဘဝမှာဖြစ်နေတာဖြစ်တယ်။မိတ်ဆွေတင့်ကိုလည်း
ကျွန်တော်ပြောပြခြင်းနဲ့တင့်ဘဝမှာတိုးထင်းကောင်းဆိုတဲ့ယေရှုခရစ်တော်မရှိသေးဘူးဆိုရင်တော့တင့်ရဲ့ဘဝဟာလမ်းပြောင်းနေအောင်မှာပဲဖြစ်တယ်ပင်ပန်းနွဲ့နယ်ချင်းတွေနဲ့ပဲတင်ဟာအသက်ရှင်ရမှာဖြစ်တယ်ဖရာသခင်ထံတင်ဘလို့ပြန်လဲချင်းကရမယ်ဆိုတာတိမှန်မှုဖြစ်တယ်ထိုယေရှုခရစ်တော်ကိုယုံကြည်လက်ခံမိထိုယေရှုခရစ်တော်ကတိအသက်တာမှာနေရယူလာပြီးတင့်ရဲ့အသက်တာကိုလမ်းပြပေးတဲ့အခါမှာပဲတင်ဟာဘုရားသခင်နဲ့မိသားယဖွဲ့နိုင်တဲ့သူတယောက်ပြန်လဲဖြစ်လာမှာဖြစ်တယ်။ဒါကြောင့်မလို့ဒီမှာရှိတဲ့သူတွေအလုံးကိုကျွန်တော်အားပေးခြင်းနဲ့ကျွန်တော်တို့ရဲ့ဘဝမှာလိုအပ်နေတာဟာဘာသာတရားပဲမဟုတ်ဘူးဖြစ်တယ်။ကျွန်တော်တို့တကယ်အစ်အမလိုအပ်နေတာကကျွန်တော်တို့ဘဝကိုကြည်ရှုပြုစုလမ်းပြပေးမဲ့တိုးထင်းကောင်းဖြစ်တယ်။အဲ့ဒီတိုးထင်းကောင်းကတော့ယေရှုခရစ်တော်ပဲဖြစ်တယ်။ဒါကြောင့်မလို့ဒီဒီဇင်ဘာခရစ်မတ်ကာလမှာယေရှုခရစ်တော်ရဲ့မွေးဖွားခြင်းကိုကျွန်တော်တို့ကျင်းပနေကြတာဖြစ်တယ်။တကပါလုံးကဒီကာလမှာသူတို့ရဲ့အထဲမှာတည်နေတာဖြစ်တယ်ဟာတဆုံတစ်ခုတော့ထူးဆန်းနေပြီသူတို့ရဲ့အထဲမှာစိတ်လှုပ်ရှားခြင်းတွေနေရယူလာတယ်အဲ့ဒါဘာလို့လဲဆိုရင်တင်းနဲ့ကျွန်တော်တို့လူသားအားလုံးကိုလမ်းပြပေးမဲ့ကြည်ရှုပြုစုကယ်တင်ပေးမဲ့ယေရှုခရစ်တော်မွေးဖွားလာခဲ့လို့ပဲဖြစ်တယ်ထိုယေရှုခရစ်တော်ဟာတည်ရနှလုံးသားထဲမှာနေရယူခြင်းတာဖြစ်တယ်အာမင်ဒါကြောင့်မလို့ဒီဒီဇင်ဘာကာလမှာယေရှုခရစ်တော်ကိုယရှိခြင်းအဖြစ်တင့်ရဲ့ဘဝကိုအတိတ်ပဲရှိစွာဖြတ်သန်းပါလို့ကျွန်တော်အားပေးရင်းနဲ့အဆုံးသတ်ခြင်းနဲ့အလုံးပေါ်ဖျားရှင်အထူးကောင်းချီးပေးပါစေ။